အားလုံးသမီးတို့ရေမင်္ဂလာပါဆရာမကပြီးခဲ့တဲ့သင်ခန်းစာမှာဆိုလို့ရှိရင်သိပ္ပံနဲ့နည်းပညာကွန်ပျူတာများစေကွာနဲ့ကျန်းမာရေးဒါဒီသင်ခန်းစာကိုသင်ခဲ့တယ်ပေါ့နော်ဒီကနေ့မှာဆိုလို့ရှိရင်စိုက်ပျိုးရေးနဲ့စာနာရေးခါကိုအားလုံးသမီးတို့ကိုရှင်းပြမှာဖြစ်ပါတယ်အကယ်စီလိုက်ရရအောင်လူဦးရေတိုးတက်လာတဲ့နေ့အများစာနာရေးခါများပုံမထုတ်လို့ရန်လိုအပ်လာပါသည်စိုက်ပျိုးရေးနည်းပညာသင်များကိုတုတေသနာပြုလုပ်လာကြသည်မြန်မာနိုင်ငံတွင်တမယိုးကျတစ်နှစ်လင်တတိထွက်စိုက်ပျိုးရာမှာယခုအခါနီးနှစ်တိထွက်သုံးတိထွက်စိုက်ပျိုးရေးနည်းသင်များကိုကျင့်သုံးလာကြသည်အပုပ်ပိုင်းဆုံးတမပိုင်းဆုံးစိုက်ပျိုးရေးနည်းသင်များကိုလည်းရှာဖွေတွေ့ရှိလာကြသည်ဒါကကမ္ဘာလူဦးရေဟာတစ်နှစ်ကျတစ်နှစ်များပြားလာတယ်ပေါ့နော်များပြားလာတဲ့အတွက်သူတို့ရဲ့နေထိုင်မှုအတွက်အိုးအိမ်နေလို့မယ်ပေါ့စားသောက်ဖို့အတွက်စားသောက်ကုန်နေလို့မယ်ဒါကြောင့်မို့လို့ဆရာမတို့ဆဲထားတိုက်ကြီးတွေပေါ့နော်ကိုတက်တိုက်ကြီးတွေစောက်လုံးတယ်ဆိုတာကတကယ်တော့လူကြီးများပြားလာလို့သူတို့တူဦးချင်းစီတွင်နေထိုင်မှုရေပြင်းမှမမစောက်စောက်လို့ဖို့အတွက်မလုံလောက်လို့ဆဲထားတိုက်တွေကိုတက်တိုက်တွေတိစောက်ပြီးတော့နေထိုင်လာကြရပေါ့နော်အထူးသဖြင့်ဆရာမတို့အနည်းငယ်ဆုံးဂျပန်နိုင်ငံဂျပန်နိုင်ငံမှာဆိုလို့ရှိရင်လူကြီးအစမနဲ့တိုးတက်လာလို့နေထိုင်စရာလုံလောက်ဖို့ရန်အတွက်ဆဲထားတိုက်တွေအများကြီးဂျပန်နိုင်ငံမှာတွေ့နိုင်တယ်ပေါ့နော်ဒီလိုပဲစိုက်စောက်လို့ပြောနေထိုင်လာကြတယ်။အဲဒီလိုပဲဆရာမတို့စားတော့ရန်စားတော့ကုန်နေလိုအပ်လာတဲ့အတွက်စိုက်ပျိုးရေးနည်းပညာသစ်တွေကိုသိပ္ပံပညာရှင်တွေကစိုက်ပျိုးရေးနည်းပညာရှင်တွေကသုတေသနလုပ်ပြုလုပ်လာကြရပေါ့နော်။အဲမှာဆိုလို့ရှင်ဆရာမတို့တနေ့မှာဆိုလို့ရှိရင်တတိစိုက်ပျိုးရာနေပြီးတော့အခုလူကြီးတိုးတက်လာတဲ့အခါမှာတနေ့ကို2တိတွဲ3တိတက်တွေစိုက်ပျိုးလာရတယ်။ဥမာဆရာမတို့နေမှာဆရာမတို့နေမှာဆိုလို့ရှိရင်စီလုံတော့ဖို့အတွက်ကိုပေါ့နော်စားသုံးစီလုံတော့ဖို့အတွက်ကိုမုံဥမှာနှမ်းစိုက်တယ်ဆိုလို့ရှိရင်နှမ်းရည်သိပြီးတဲ့အခါမှာနောက်ထပ်မြေပဲစိုက်ပြိုးတာမျိုးပေါ့နော်နှစ်တိထက်တစ်နှစ်မှာဆိုရင်နှစ်တိထက်စိုက်ပြိုးလာရပေါ့နော်အဲ့မှာဆိုလို့ရှိရင်လည်းဆရာမတို့ဒီအပူပိုင်းမှာဆိုလို့ရှိရင်အပူပိုင်းနဲ့ကိုက်ညီတဲ့ទីနံပေါ့နော်အေးပိုင်းမှာဆိုလို့ရှိရင်လည်းအေးပိုင်းမှာနဲ့ကိုက်ညီတဲ့ទីနံတွေကိုစိုက်ပြိုးလာကြရပေါ့နော်ទីနံထနှုံးတို့တတ်အောင်နိုင်ထိုးခြင်းဓာတ်ငွေများကိုစိုက်ဆက်ယုံများမှာထုတ်လုပ်မည်အစားဘက်တီးရီးယားပိုးမွှားများအသုံးပြု၍နိုင်ထိုးခြင်းဓာတ်ပေါင်းများပါဝင်သည့်ဓာတ်မျိုးစားများကိုလူတို့ဖန်တီးပြုလုပ်လာကြသည်။လျာတော့စမိပြည့်စင်းများဖြစ်သောကောက်ရိုး၊ပဲမော်၊ပြောင်းရိုး၊ပဲရိုး၊မျက်စိုး၊မျက်ရှောင်း၊သီးရွှေ၊အမိုက်ဆွေ၊ဘေးဒါ၊ပင်နှုံးနှင့်တလေးဆန်အညီကြီးတင်လဲရီစသည်တို့ကိုစနေတကျရောနှောထားသည်။မြေသိမျိုးစားများကိုအသုံးပြုလာခြင်းသည်သိပ္ပံနည်းပညာကိုသုံးချလာခြင်းပင်ဖြစ်သည်။အဲ့မှာဆိုလို့ရှိရင်ဆရာမကပြောပြမယ်ပေါ့နော်။ဆရာမတို့ဒီတစ်ပင်ကြီးစိုက်ပျိုးဖို့အတွက်ရှင်သန်ကြည့်ထားဖို့အတွက်ဆိုလို့ရှင်မျောစာကောင်းမွန်မှရမယ်။ဒါကြောင့်အဲ့ဒီမျောစာကောင်းမွန်ဖို့အတွက်အဲ့ဒီမျောစာကိုစက်ရုံအလုံးရုံညာနေပြီးတော့ထုတ်လုံးမဲ့အစားတဘာဝမျောစာဖြစ်တဲ့ကောက်ရိုးပဲမော်ပြောင်းရိုးပဲရိုးမျက်စိုးမျက်ရှောက်သီးရွှေဆွေအမိုက်ဆွေပေဒါပင်လေးစံအညီကြီးတင်လဲကြီးအဲ့ဒါတွေကိုရောနှောပြီးတော့ပေါ့နော်နိုင်ထိုးခြင်းအထူးကျင်းတပ်ပေါင်းမျိုးစားအဖြစ်ပေါ့နော်ဆံမတို့လူသားတွေပေါ့နော်ဆံမတို့လူသားတွေတူတူသုံးပြလာကြတယ်အဲ့မှာဆိုလို့ရှိရင်ဆံမကလေယာထွက်ဆွန့်ပြစ်ပစ္စည်းများကိုပေါ်ပြပါဆိုလို့ရှိရင်ဘာလို့များလေယာထွက်ဆွန့်ပြစ်ပစ္စည်းများမှာကောက်ရိုးပဲမော်ပြောင်းရိုးပဲရိုးမျက်စိုးမျက်ရှောင်းပြီးရွှေဆွေအမိုက်ဆွေဗီတာပင်တုံနှင်းတလေးဆက်အညီကြီးတင်လဲကြီးစသည်တို့ဖြစ်သည်လို့ဒါတို့သမီးကဖြေပေးရမယ်ငယ်ဆိုင်ပြူရံမြညာနေပါရှင်မျောစာမကောင်းရှင်ရေရှားခြင်းစသည့်ခက်ခဲများကိုဖြေရှင်းနိုင်ပြီးတိနံထွက်တိုးစီသောအဆက်ရှာဆိုင်ပြူနီးမြေမဲဆိုင်ပြူနီးကြောက်ခဲများကြဆိုင်ပြူနီးတောင်ဆောင်ဆိုင်ပြူနီးများကိုစံတက်လှုပ်ဆောင်လာခဲ့ကြသည်ငါးငါးလုံးတော့အောင်မွေးမြူရေးဤသည်များနှင့်ပင်လယ်သမုဒ္ဒရာများတွင်ငါးဖန်ဤသည်များကိုရှာဖွေသုံးပြုလာလျက်ရှိသည်လူသားတို့တတိမထားမိသောစားနပ်ရိက္ခာအရင်းမြစ်သည်များရသရှိသောရနောသည်များဖွံ့ဖြိုးတိုးတက်အောင်သိပ္ပံဤပညာကိုဆက်လက်အသုံးပြုနေကြပါသည်ဖိုတိုစင်သစ်အကြောင်းကိုသိရှိအောင်လေ့လာနေကြသည်အမှားကလေးချင်းစိုက်ပျိုးဖို့အတွက်မျောစာတွေမြေရနေပါတဲ့ဆိုတော့ကျွန်တော်လူမျိုးတအုံးမှာဆိုရင်ပိုင်ဆိုင်တဲ့မြေရနေတယ်ပေါ့နော်အဲ့လိုမျိုးပေါ့နော်အခုကျတော့မျိုးအဲ့ဒီမြေရဆိုလို့ချင်းမျောစာမကောင်းနောက်ဘူးရေလဲရှားတဲ့အတွက်ဆမတို့ဘယ်လိုလုပ်လဲဆိုလို့ရှိရင်အဆက်ရှားတဲ့စိုက်ပျိုးနည်းမြေနဲ့စိုက်ပျိုးနည်းကဆမတို့ဒါလိုသမီးတို့တွေ့ဘူးမှာပါအိမ်ကြီးအိမ်ကြီးပါဆိုလို့ရှိရင်ဇယန်ဓာရင်းမယ်လေကွာဆရာမတို့ပုံကလေးတွေနဲ့ရှိတ်ဆွဲပြီးတော့တစ်ပင်လေးစိုက်ပြီးပါလေအဲ့လိုမျိုးနီးနီးတွေအမေကြောက်ခဲတွေရဲ့ဂျားထဲမှာစိုက်တဲ့နီးနီးတွေတောင်ဆောင်စိုက်ပြူးနီးဆိုလို့ရှိရင်တော့ဆရာမတို့မြေပြတ်မှာဆိုရင်တော့တောင်ဆောင်စိုက်ပြူးနီးရရှားပါတယ်တခြား
တောင်နဲ့ဒေသတွေမှာဆိုရင်တော့တောင်စွမ်းဆိုင်ပြင်းကြီးရှိရပေါ့နော်ဒီလိုအလေးနည်းတွေကိုစံတက်လောက်ဆောင်လာကြရဲ့တဲ့နောက်ပြီးတော့တန်းငါလုံလောက်ဖို့အတွက်ဆိုလို့ရှိရင်တန်းငါလုံလောက်ဖို့ဆိုလို့ရှိရင်မွေးမြူရေးနေတက်တယ်ပေါ့နော်ပင်လေတမုတ်တရားထဲမှာငါဖက်နီးတက်တယ်ကိုရှာဖွေသုံးခုလာကြရဲ့ပေါ့နော်လူသားတို့တတိမထားမိတဲ့စားနပ်ရည်ကအရင်မြင့်များကတဲ့ရတာရှိသောရန်တော်တင်မြောက်ကွန်ပျူတာတောင်သိပ္ပံနည်းပညာကိုဆက်လက်သုံးနေကြသည်တဲ့ဒါရီအဲ့ဒီမှာဆိုလို့ရှိရင်ဖိုတိုစင်သစ်လို့ခေါ်တဲ့အဲ့ဒီနည်းပညာတစ်ခုလည်းဆက်ပြီးတော့လေ့လာနေတယ်ပေါ့နော်။ဥပမာကဆံမတော်နွားတွေဆိုလို့ရှိရင်ဒါတို့တမလို့တိမှာပေါ့နော်။နွားတွေမှာဆိုလို့ရှိရင်ဒါတို့နွားပေါ့နော်။စိတ်တွေမှာဆိုရင်ဒါတို့စိတ်၊ကြက်မှာဆိုရင်ဒါတို့ကြက်ပေါ့နော်။ဆံမတော်တိုင်းခေါ်ဆိုလို့ရှိရင် CP ကြက်လို့ခေါ်ရအောင်။အဲ့ဒီလိုမျိုးနွားမှာဆိုရင်ဒါတို့နွားစိတ်မှာဆိုရင်ဒါတို့စိတ်၊ကြက်မှာဆိုရင်ဒါတို့ကျက်ဆိုပြီးတော့မွေးမြူလာတာဘာကြောင့်လဲဆိုလို့ရှိရင်လူဦးရေတိုးတက်လာတဲ့အတွက်စားတောင်းဖို့လုံလောက်အောင်ပေါ့နော်လူတွေကဒီလိုပဲစမ်းတက်ပြီးတော့လှုပ်ဆောင်လာတာပေါ့နော်အဲဒါပြောချင်တာကဲနောက်ပြီးတော့စွမ်းအင်ရုံသွားမယ်စွမ်းမှာဆိုရင်ဆက်ရုံတို့အင်တို့မိဖို့ချောင်းတုံးရန်လိုအပ်သောစွမ်းအင်များကိုလျှက်စစ်တားများမှာအများဆုံးအသုံးပြုသည်ဆက်ယုံနေမှာအသုံးပြုတဲ့မီးတွေအိမ်သုံးတဲ့ဟာတွေအိမ်မှာဆိုကျွန်တော်တို့ဆိုရင်လျက်စစ်မီးတွေနဲ့ရှက်တယ်ပေါ့နော်ထမင်းတွေရှက်တယ်တီဗီတွေကြည့်တယ်မီးပတ်မိုးပြောင်တွေသုံးတဲ့ဟာတွေပေါ့နော်အဲ့ဒါတွေဆိုလို့ရှိရင်စွမ်းယုံလျက်စစ်ဒါတွေပဲရရှိရတဲ့လျက်စစ်ဒါအသုံးဆုံးမှုများတက်လာတော့ကဖွံ့ဖြိုးပြီးနိုင်ငံများသည့်အမှုမျိုးစွမ်းရင်များမိသိမ်းတန်းလွင့်များကိုအသုံးပြုလာကြသည်လျက်စစ်ဒါကိုထုတ်ပြီးတော့ကြောင်မီးသွေးများလျက်စစ်ဂျင်နေရယ်များအပြင်ယခုအခါကန့်လွန်ပင်ပင်လည်းအောင်မှတဘာဝတန်းဝင်းများပါရှာဖွေလို့ရှိလာကြသည်မိဖို့ကြောင့်တို့ရထက်မိအစားအစားထုတ်လောင်စာများတည်ထွင်လာကြသည်အနာဂတ်တွင်လောင်စာဆဲများတည်ထွင်ထုတ်လို့ရှင်ဟိုက်ဒရိုဂျင်ဓာတ်ငွေဒီကထုတ်လို့ရှင်ပြင်ဟိုက်ဒရိုဂျင်ဓာတ်စွမ်းအင်များကိုအရှိခံပြီးရလွယ်ကူသက်သာ၍ညံ့ညမ်းမှုကင်းစင်သောစွမ်းအင်များကိုဆက်လက်ရှာဖွေလျက်သိပ္ပံနည်းပညာများကိုတိုးတက်ဖွံ့ဖြိုးလာအောင်ဆောင်ရွက်လျက်ရှိကြပါသည်။နေအောင်ကြည်စွမ်းရင်ကိုလည်းကျက်ပြားစွာသုံးစွဲနိုင်ရန်ဆက်လက်ရှာဖွေ။ဆက်လက်ရှာဖွေနေကြပါသည်။သိပ္ပံနည်းပညာသည်သိပ္ပံဤအရှိခံသဘောတရားများဤနှင့် sorry သိပ္ပံနည်းပညာသည်သိပ္ပံဤအရှိခံသဘောတရားများနှင့်ဘာပောင်းခြင်းများကိုကောင်းမွန်စွာသိရှိနားလည်ပြီးအကျိုးရှိအောင်တည်တင်ပြုလုပ်သုံးရှာမှုများဖြစ်ပေသည်လူသားတို့၏လိုအပ်ချက်များကိုဖြည့်ဆည်းနိုင်သည့်နှင့်အမျှသိပ္ပံနည်းဤပညာသည်လူနေမှုဘဝကိုတိတိတသာသော၎င်းမတိမတသော၎င်းပြောင်းလဲတိုးတက်စေခဲ့ပါသည်ထိုသည့်ပင်လည်းသိပ္ပံနည်းပညာများ၏အရှိခံကြသောအကျိုးတရားများဖြစ်သည်လာမည့်ကာလများတွင်တဘာဝခိယံများကိုပုံမှန်နားလည်လာအောင်လည်လာရှင်းလူသားတို့၏အုံနောက်တူချောင်းမှုနှင့်ညံမှန်ဉာဏ်ဖြစ်ထွန်းစေမှုများကိုပုံမှန်လေ့လာခြင်းပတ်သို့သိပ္ပံနည်းဤပညာသည်ဦးစားပေးသွားလိမ့်မည်ဟုခန့်မှန်းကြပါသည်လူသားများသည်သိပ္ပံနည်းဤပညာဤလွန်မှုမှုအောက်သို့ညွတ်မသွားဘဲမိမိတို့လိုအပ်သောအကျိုးရှိရာဘက်သို့စနစ်တကျအသုံးချတတ်ရန်ရည်ကြီးပါသည်ထို့သို့ဆန္ဒနိုင်မိသူသည်လည်းစဉ်စားဆင်ခြင်ရန်ရှိသောလူသားများသာလျှင်ဖြစ်သည်သိပ္ပံပညာကလူသားတွေကိုအလွန်မှုမခံမဲနဲ့ပေါ့နော်လွန်မှုမခံမဲနဲ့လူသားတွေကဒီသိပ္ပံနည်းပညာကိုအကျိုးရှိရှိအသုံးချမယ်ပေါ့နော်။ဒါမှမဟုတ်ဘုလိုမျိုးဗီဒီယိုဖိုင်နေတဲ့ဒါတို့တမီးတို့စာသင်လို့ရတယ်ဆိုတာလည်းသိပ္ပံနဲ့နည်းပညာကြောင့်ပေါ့နော်ဒီလိုသင်လို့ရတာ။ဒါကြောင့်လူတွေကကောင်းတဲ့ဘက်မှာဥတည်သွားဖို့လိုအပ်တယ်ပေါ့နော်။သိပ္ပံပညာတွေကိုအကျိုးရှိရှိအသုံးချထပ်ဖို့လိုအပ်မယ်ပေါ့နော်။အဲသင်္ကန်းစာတွေကတော့ဒီလောက်ပါပဲ။ဒီနေ့သင်္ကန်းစာလေးကတော့ဆရာမကနောက်ဆုံးပေါ့နော်ဒါတို့သမီးတို့ကိုတောင်းပန်ခြင်းနဲ့ပေါ့နော်ဆရာမတို့ဒီလိုရှင်းပြတဲ့အခါမှာစာပိုက်ကိုဖတ်ပြရုံတက်တက်ပေါ့နော်ပုံစံမျိုးချစ်သွားတယ်ပေါ့နော်တကယ်လို့ဒါတားလို့သမီးတို့ငယ်ဆရာမပြမမှာဓာတ်ရိုက်ထိတွေ့ပြီးတော့တင် जा ကွင်းရှိမယ်ဆိုရင်သင်္ကန်းအင်္ဂါနဲ့ပတ်သက်တဲ့ဗဟုသုတတွေတခြားပြင်ပဗဟုသုတတွေဆရာမတို့ရဲ့စိတ်ထဲမှာပြောပြစရာတွေအများကြီးရှိတယ်ပေါ့နော်။ပြောပြစရာအများကြီးရှိတယ်။နောက်ပြီးတော့ဆရာမတို့မိနစ်တွေများသွားတဲ့အခါမှာလေဒါတို့တမီးတို့ကြည်လို့အဆင်မပြေမှာစိုးရိမ်နေပေါ့နော်။ဒါတို့တမီးတို့ကြည်လို့အဆင်မပြေမှာစိုးရိမ်နေ
သင်္ကန်းစာနဲ့ပတ်သက်ပြီးတော့ပြည့်ပြည့်စုံစုံတာလို့သမီးတို့မပေးနိုင်တဲ့အတွက်ပေါ့နော်သင်္ကန်းစာနဲ့ပတ်သက်ပြီးတော့ဘဝတုဒ္ဒတာပြည့်ပြည့်စုံစုံမပေးနိုင်တဲ့အတွက်တာလို့သမီးတို့ကိုဆရာမအားနာရပါတယ်ပေါ့နော်ကိုကိုကိုလည်းအားရကြည်နံမှုလုံးဝမရှိပါဘူးဒါပေမဲ့ဆရာမတင်လိုက်တဲ့သင်္ကန်းစာတာလို့သမီးတို့စိတ်ထဲမှာတခုခုကြံ့ရင်ခင်မယ်ဆိုလို့ရှိရင်ဆရာမချိန်နှက်ပြီပေါ့နော်ကျေးဇူးတင်ပါတယ်တာလို့သမီးတို့ရေ